အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီပုံလေးကိုဆွဲပြမယ်ပေါ့ဒီပုံလေးကိုဆွဲမယ်ဆိုကျွန်တော်ဒီဘက် view အမြင်ရတဲ့ပုံလေးကိုအရင်ဆွဲလိုက်မယ်ပေါ့အရင်ဆွဲလိုက်ပြီး h2 ပြစ်ချလိုက်ရင်ရသွားပြီပေါ့ပြီးသွားပြီအဲ့မှာပြီးကြမှာဒီအပေါက်လေးတွေဖောက်မယ် VBA rig command လေးသုံးပြီးဒါလေးတက်မယ်အဲ့ဒါလေးပါပဲအဲ့တော့ကျွန်တော်တို့ဒီလောလောဆယ်စဝိုင်းနှဝိုင်းကိုအရင်ကြည့်လိုက်မယ်ဆိုရင် R20 ရဲ့ R10 ရဲ့စဝိုင်းနှစ်ခုအရင်ဆွဲမယ်အဲ့ဒါ Solidworks ထဲကိုသွားမယ်ကျွန်တော်တို့ဒီမှာ new sketch front plane မှာ new sketch ခေါ်တယ်ဟောပြီးရင်စဝိုင်းနှဝိုင်းအရင်ဝိုင်းလိုက်မယ်Asali so diameter 28 Asali ရဲ့ R20 လား R20 ဆိုဒီကောင်40ဖြစ်မှာဒီရပြီဆိုကျွန်တော်တို့ကျန်တာဆက်ကြည့်မယ်ဆိုရင်ဒီဘေးကနေပြီးတက်ဆင်းလာပြီးတော့မှ fillet တွေကိုကျွန်တော်တို့ထည့်မစင်းသားသေးဘူး fillet တွေပြီးကြမှလောက်လိုက်အဲ့ဒါရပြီဆိုရင်ကျွန်တော်ဆက်ဆွဲပြီဆိုရင်ကျွန်တော်တို့ line ဒီလိုပုံလေးဆွဲလိုက်တယ်ကျွန်တော်ဒီလိုပုံလေးရပြီဆိုရင်ကျွန်တော်ဒီကောင်ကတော့ဒီဘက်ပြီးကတ်ပြီလိုက်အဲဒါကျွန်တော်တို့အလဲကနေပြီးတော့ကျွန်တော်တို့ construction deadline ဆွဲပြလိုက်မယ်ဒီကောင် for construction တဲ့ manage ချလိုက်ရပါတယ် select ဒါဆိုရင်ကျွန်တော်တို့အဲ့ဘက်တစ်ချောင်းအရင်ကြည့်လိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့ဒီပုံစံလေးရပြီဆိုတော့ကျွန်တော်တို့ mirror ခောက်လိုက်မယ်တရားလေးခောက်မှလည်းဒီဘိုင်းလေးပြီးရင်ကျွန်တော်တို့ဒီမြင်းကိုမူတည်ပြီးခောက်မယ်ရပြီအဲ့အချိန်ကျမှကျွန်တော်ကြည့်လိုက်ရင်ဒီအမြင့်က6ရှိရယ်ဒီကြားထဲကဒီကောင်တွေက28ရယ်31ရယ်ကောင်က6ဒီကောင်က28ဒီကောင်နဲ့31ဒီကောင်လေးနဲ့အမြင်က2ဒါဆိုရင်ကျွန်တော်တို့ဒီအစွန်ကလင်နာဘယ်လောက်ရှိလဲဆိုတော့အရင်ကြည့်ချက်ကြည့်မယ်ဆိုရင်ပေါ်သုံးသွားကြတယ်ဒီမှာဘယ်လောက်ရှိလဲဆိုတော့56ဒါဆိုရင်ကျွန်တော်တို့ smart dimension ကိုယူမယ်ဒီကောင်နဲ့က56ဒါဆိုကျွန်တော်ဒီအပြ line တွေပြတယ် fully define မဖြစ်သေးဘူးလို့ပြောတော့ကျွန်တော် fully define ဖြစ်အောင်ဆွဲပြရမယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ဒီမှာ dimension တွေဘယ်နှိုင်းကျန်သေးလဲဆိုပြီးတော့လိုက်ကြည့်လိုက်မယ်အဲ့ဒါကျွန်တော်တို့ပြီးသေးသိချင်ကျွန်တော်လှုပ်ကြည့်လိုက်ရပြီကောင်လေးကိုဒါဆိုရင်ဒီအထက်အောက်လှုပ်နေလို့ရှိသေးတယ်ကျွန်တော်တို့ဒီအထက်အောက်မှာတက်ဖို့လိုတယ်ပေါ့ဒါဆိုရင်ကျွန်တော်တို့အထက်အောက်ဘယ်လောက်ရှိလဲဆိုပြီးတော့တစ်ချက်ကြည့်အပေါ်ကတော့26သွားတာဟုတ်တယ်အောက်ကူကဘယ်လောက်လဲဆိုပြီးတော့ဒီနေ့8ရှိရယ်အတန်ဘူးက1အဲကျွန်တော်တို့ smart dimension ယူမယ်ဒီကောင်နဲ့ဟောဒါကျွန်တော်တို့ခုနလှုပ်ပြီးသားဖြစ်နေတဲ့မလို့တော့ဆိုအဲ့ဒါမျိုးလောတဲ့လူတာဒီကောင်နဲ့အမြင့်လိုနေဒီအမြင့်ရပြီကျွန်တော်လောတဲ့ဒီမှာ30ပဲထားလိုက် dimension ကြံခဲ့တဲ့သဘောဖြစ်နေဒါဆိုရင်ကျွန်တော်ဒီလိုပုံစံရပါတယ်ရတော့ပြီဆိုတဲ့အချိန်ကျမှကျွန်တော်ဘာလုပ်ပြရမလဲဆိုတော့ဒီမလိုတဲ့ပိုင်းကိုထွင်းဖြတ်မယ်ကျွန်တော်ဒီပိုင်းကမလိုဒီပိုင်းကလည်းမလိုဒီအတူလေးလည်းမလိုဒီကောင်လေးလည်းမလိုပြီးကြရင်ဘယ်ပိုင်းကြံသေးရောဆိုကျွန်တော်ဒီအပေါ်ပိုင်းကြံတယ်အပေါ်ပိုင်းကဘယ်လောက်တော့14တစ်ဖက်ကရှောက်သူတူတယ်ကဒီကနေ14ရှိရတစ်ဖက်ကရှောက်စနစ်ဆိုလဲရကွာလေးရ2အမြင့်က20ရှောက်ဒါဆိုကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုတော့ဒီမှာ construction line တစ်ခုပို့စင်တာကနေပြီးအပေါ်ဆွဲလိုက်မယ် vertical တိုင်းဆွဲပြီးရင်
rectangle တစ်ခုကောက်ဆွဲလိုက်လို့ရတယ်ဒါဆွဲပြီးသွားရင်ဒီ rectangle ရဲ့ midpoint နဲ့ဒီ line တွေကိုcoincident လောက်ခိုင်းလိုက်မယ်လောက်ခိုင်းပြီးကျွန်တော်တို့ဒီဘဟိုကနေပြီးတော့ဒီထီဟိုက26ရှိတယ်26ရှိတယ်ဒီမြင်းနဲ့အကွာဝေးက14အဲ့ပြင်ကျွန်တော်တို့လူတာဂျားထဲမှာမြင်းတစ်ချောင်းထပ်ဆွဲလိုက်အဲ့ပြီးတော့အဲ့မြင်းလေးကိုကျွန်တော်တို့mirror ခေါက်လိုက်မယ်ဒီကောင်လေးပေါ့ဒီမှာဒီပေါ်မူတည်ပြီးတော့ခေါက်မယ်ဟိုဒီလုပြီးလိုက်မယ်အဲ့ပြီးတော့ကျွန်တော်တို့ smart dimension တက်မယ်ဒီမြင်းနှစ်ခုရဲ့အကွာဝေးက2ဘာလို့ဘေးက6ဆွဲတယ်2က2အဲ့ဒါကျွန်တော် twin နေမလိုတဲ့ပိုင်းနေလိုက်ပြီကျွန်တော် twin ကမလိုတာတွေလိုက်ဖြစ်တော့မယ်ဒါရမလိုပုံတစ်ချက်ပြန်ကြည့်လိုက်မယ်အဲ့ကျွန်တော်ဒီကမလိုအပြင်ကျွန်တော်ဒီຢာလေးကလည်းမလိုအဲ့ဒီလိုဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့ဒီကောင်နဲ့ကဒီ line ပြရတယ်ကျွန်တော်တို့ဒီကောင်ကိုကျွန်တော်3 line မှတ်လိုက်ဒီကောင်ရဲ့အဲ3 line ကိုဘာလုပ်မလဲဆိုဒီကျွန်တော်တို့ဒီ make symmetric ပေါ့ခောက်ရှိုးညီရလို့ပေးလိုက်မယ်ရှင်းလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကfully define ဖြစ်သွားတယ်ကျွန်တော်တို့ရဲ့ပုံသွားကြည့်မယ်ဆိုလို့ရှိရင်ပုံစံဒီလိုပုံစံပဲဒီလိုပုံစံဖြစ်နေတော့ကျွန်တော်ရိုက်ပြီဆိုရင်ပြစ်လိုက်ရင်ဘယ်လောက်ပြစ်ရမလဲဆိုဒီဘက်ဒီလိုအကျယ်ကြီးတဲ့ဒီမှာ28ရှိတယ်အဲ့တော့ကျွန်တော်တို့ feature တွေကနေပြီးတော့ extruded bob ကိုယူလိုက်တယ် blind မှာ mix spin ကိုထားမယ်ဒီကောင်မှာ28လို့ထားလိုက်မယ်အဲ့တော့ကျွန်တော်တို့လိုတဲ့ပုံလေးကျွန်တော်တို့လူချင်တဲ့ပုံလေးထွက်လာတယ်အဲ့ထွက်လာတဲ့အချိန်ကျမှကျွန်တော်ဘာလုပ်မလဲ fill ကဒီဘက်ကလည်းဒီကောင်ကိုလည်း1ဒီကောင်လည်း1အဲ့မှာကျွန်တော်30ဆို1လောက်လိုက်ပဲရှိလိုက်တယ်ကြည့်လိုက်မယ်ကြည့်ပြီးကျွန်တော်ဒီအပေါ်ကနေပြီးတော့ဒီမှာလည်းအပေါက်တွေပေါအောင်မယ်အဲ့တော့အောက်ကအပေါက်ကိုရင်ပေါက်မယ်ပဲဘယ်လောက်အပေါက်ရှိလဲတဲ့ဒီမှာကြည့်လိုက်တော့4x4 နဲ့လေးလုံးရှိတာအောင်မှသူဘယ်လောက်လဲဆိုတော့ diameter 4နဲ့48စက္ကွန်အဲ့ကျွန်တော်ဒီပေါ်မှာ select မှတ်ပြီးတော့ new scan normal 2 second နှလုံးဆွဲလိုက်မယ်နှလုံးဆွဲပြီးရင်ကျွန်တော်ဒီမှာ center line ကြီးသူတို့ချင်းဆက်ပေးလိုက်မယ်အဲ့ဒါ particle အဲ့ပြင်ဒီ center line ရဲ့ mid point နဲ့ဒီ original point တွေကို horizontal ဘာလို့ပေးလိုက်အဲ့ပြီးတော့ဒီကောင်ကဘယ်လောက်ရှိလဲဆိုရင်ဒီကောင်က7ကွန်ပြီးတော့ကျွန်တော်ဒီကောင်နဲ့ကလောက်လဲဆိုခုနကကျွန်တော်48ကို2နဲ့စားပါ24အဲ့ပြီးတော့ဒီစဝိုင်းနဲ့က equal ပါလို့ပေးလိုက်သူ့ရဲ့ diameter ဘယ်လောက်လဲဆိုရင်ဒီမှာ smart dimension ယူမယ်4အဲ့ဒါကျွန်တော်တို့ feature နဲ့နေပြီးတော့ extruder cut နဲ့ through all ဆိုပြီးတော့ဖြတ်ချလိုက်အဲ့ဒါအပေါက်ကရပါတယ်အဲ့ပေါက်ကကျွန်တော်ဟိုဘက်မှာတစ်ဖက်မှာလည်းရှိရတဲ့အတွက်ဒီကောင် select မှတ်ပြီးကျွန်တော်တို့ mirror လို့ယူလိုက်တယ်ယူပြီးရင်ဘယ် plane ပေါ်မူတည်မှာလဲဆိုတော့ front plane နဲ့ right plane ကိုယူလိုက်မယ်အဲ့ဒါကျွန်တော်ဒီဘက်မှာလည်း for ပြီးလိုက်ဖြစ်သွားတယ်အဲ့ဒါကျွန်တော်ဒီဘောအပေါက်ပဲ generate ဒီမှာ select မှတ်တယ် select မှတ်ပြီး scat လို့ခေါ်လိုက်တယ် normal 2ဆိုပြီးယူလိုက်တယ်ယူပြီးကျွန်တော်တို့ကြည့်လိုက်တဲ့အခါစဝိုင်းဘယ်နှဝိုင်းလဲဆိုတော့3ဝိုင်းခွန်သူတို့ချားမှာခွန်လဲဆို3ဝိုင်းရှိတယ်အောက်ကဘောကနေအောက်က4ရှိတယ်အဲ့တော့ကျွန်တော်စဝိုင်း3ဝိုင်းအရင်ဆွဲလိုက်မယ်center line နဲ့ပြင်မယ်
ရပြီကျွန်တော်ဒီ center ဒီကောင်နဲ့ဒီကောင်နဲ့က equal လို့ပေးလိုက်မယ်ဒါဆိုကျွန်တော်တို့တစ်ခုကို7လို့ပေးလိုက်တယ်နဲ့တစ်ခုက7ဖြစ်သွားပြီအဲဒါကျွန်တော်ဒီ center point နဲ့ screen နဲ့ထွက်ထားမယ်ထွက်ထားပြီးရင်ဒီ center point ကို click ချမယ်ဒီ original point ကို click ချမယ်ပြီးတော့ vertical bar လို့ပေးလိုက်အဲ့ပြီးတော့ကျွန်တော်ဒီ swine 3 point ပေါ့3 point 2 point 3 point သူတို့ကလည်း equal ပေါ့အဲ့ပြီးဒီကောင်တွေက3ပေါ့3မဟုတ်4 diameter တော့4ပဲ3ပဲအဲ့တော့ကျွန်တော်တို့4နဲ့3 ပိုင်းရပြီဆိုရင်ကျွန်တော်တို့ smart dimension နဲ့ဒီမြင်းနဲ့ဒီအပေါ်ကလင်နာနဲ့ကဘယ်လောက်ရှိလဲဆိုတော့4ရှိတယ်ဒါမှမဟုတ်ကျွန်တော်တို့ feature တွေကနေပြီးတော့ extrude cut နဲ့ blind မှာ through all ဆိုပြီးတော့ဖြတ်ချလိုက်မယ်ဒါဆိုကျွန်တော်နှစ်ဖက်လုံးပေါက်သွားတယ်အဲ့ချိန်မှာကျွန်တော်တို့ fillet ကဘယ်လောက်နဲ့ white ထားလဲဆိုတော့ဒီတောင်းနေမ white ဘူးဒီအပေါ်ပဲ white တာဒီဟာလေးပဲ white တာဘယ်လောက်နဲ့ white ထားတော့ဆိုကျွန်တော် R1 နဲ့ပဲ white ထားတယ်ဒါဆိုကျွန်တော်တို့က fillet ကိုယူလိုက်မယ် radius တန်ဖိုးက1နဲ့ဒီကောင်လေးရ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 ဲ့ဒါဆိုပုံသူဆွဲပေးထားတဲ့ပုံနဲ့ရဖို့ဆိုကျွန်တော်ဒီဘေးကဒီဟာလေးပဲကျန်တယ်အဲ့ဒါဘယ်လောက်ရှိလဲဆိုတော့ဒီမှတ်ကနေပြီးတော့ဒီလိုဆွဲလာတယ်ဆိုတော့ကျွန်တော်အဲ့မှာ front plane ကိုယူလိုက်မယ် scan နေ front plane မှာမှတ်ပြီးတော့ new scan normal to တော့ line တစ်ခုယူလိုက်မယ်သူကဒီ quad မှတ်လေးကနေပြီးတော့ဒီကောင်နဲ့mirror မခောက်ချင်ဒီဘက်လည်းတစ်ခါလေးဆွဲခဲ့လို့ရတယ်အဲ့ဆိုရင်ကျွန်တော်တို့က feature တွေကိုသွားမယ် isometric view လေးပြောင်းလိုက်မယ် break command ကိုသုံးမယ်ဒါတစ်ခုချင်းစီပဲရမှာတစ်ခုချင်းစီပဲရမှာကျွန်တော် sorry ဒါလေကျွန်တော်တို့ slash မှတ်ပြီးတော့ red နှစ်ခုဖြစ်နေကျွန်တော်တို့ခုနစကတ်ကိုပြန်ယူတစ်ဖက်ကိုဖြတ်ခဲ့လိုက်ကျွန်တော်မကြိုက်တဲ့တစ်ဖက်ကိုဖြတ်ရင်ဒီဘက်ဖြတ်ချင်းဖြစ်ကြိုက်တဲ့ဘက်ကိုဖြတ်ခဲ့လိုက်အဲဆိုမှတက်ပြီးပြောင်းမယ်ကျွန်တော်တို့ quick command ကိုသုံးပြီးတော့10နဲ့ပြင်ကိုထွက်နေကျွန်တော်ဒီမှာ flip to material size ဆိုတာမှန်ကြည့်ပြီးတော့လုံးလိုက်ရတယ်သူက10ဟုတ်ကောဟုတ်လားကြည့်လိုက်အောင်သူက6ပဲရှိရင်ကျွန်တော်တို့ကဒီ rig ကို right click နှိပ်မယ် edit ဆိုပြီးတော့ဒီ10ဖြစ်နေနေမှာကျွန်တော်တို့က6ဆိုပြီးတော့ထားလိုက်မယ်ရပြီအဲ့ဒါတစ်ဖက်ရပြီဆိုကျွန်တော်တို့ကဒီဘက်တစ်ဖက်လာခြင်းကျွန်တော်တို့က mirror ခောက် mirror rig ကိုခောက်မယ်ဘယ် plane ကိုယူမှာလဲဆိုကျွန်တော် right plane ကိုယူလိုက်မယ်အဲ့ဒါဒီဘက်မှာလာပြီအဲ့ဒါကျွန်တော်တို့ဆွဲတဲ့ပုံလေးအတိုင်းပေါ့ဒီလိုချင်တဲ့ပုံလေးရမယ်အဲ့မှာကျွန်တော်တို့ color လေးပါ change ခြင်းဒီဘက်ကနေပြီးတော့ appear တဲ့နေမှာကြိုက်တဲ့အနက်ရောင်လေးကြအနက်ရောင်လေးကိုဒါတိုင်းတစ်ခုတည်းကိုရရင်ကျွန်တော်တယ်လေးနှိပ်ပြီးဒီလိုတင်လိုက် sorry အဲ့ဒါကျွန်တော်တို့ဒါဖေးလားဒီဟာကိုလား extrude လားပတ်ဒီပတ်ကြီးတစ်ခုလုံးဆိုရင်ဒီအောင်နှိပ်ပြီးလိုက်ဒါဆိုအကုန်လုံးကကျွန်တော်ကတင်ပြီးသားဖြစ်သွားတယ်ဒါဆိုကျွန်တော်တို့ဆွဲတဲ့ပုံလေးကရသွားပြီကျွန်တော်အဲ့ဒါကျွန်တော်တို့ရဲ့ lesson number ဘယ်လောက်ဆိုပြီးတော့ save နေဆိုရင်ဒါ exercise number လေးနဲ့ save လိုက်